ပြန်အထုံးကြရရုပ်ကြီးရအတွက်ပြန်အထုံးတဲ့ခါမှာမနည်းရပြပြထားပြန်အထုံးရင်းနဲ့ရှစ်ပေါ်လာတတ်တဲ့အကြောင်းအရာလေးတွေပေါ့အဲ့ဒါပါလေလို့ဆိုတော့ပြန်အထုံးတဲ့ခါရုပ်ကြီးရကိုယ်ဟာတွေ့တာတွေ့ခုလို့ဖြစ်စီလို့ဖြစ်စလာဖြစ်တူလာလို့ဆိုတော့ဖြစ်တတ်တာပေါ့အဲ့ဒါလည်းတွေ့တူလာဆိုရင်တွေ့တတ်တယ်သို့တော်လည်းအဲ့ဒီတကယ်ရှုမှတ်ရမယ်စာတွေ့တတ်တယ်မျိုးမျိုးပုံပုံတွေ့တတ်တယ်ပေါ့နော်ဘာလို့လဲဆိုတော့လောကထဲမှာစင်ပြထားရတဲ့ဇယတိကိုမဖြစ်နိုင်သေးတဲ့အခါမှာတရားအထုတ်တဲ့အခါမှာဒီအစံတန်းတွေတွေ့ရင်မတွေ့ရတော့ဘူးလို့ပြောဆိုလိုတာပေါ့တွေ့ရမှာတွေ့တတ်တယ်အမျိုးမျိုးပေါ့နော်အမျိုးမျိုးအခုံကိုတွေ့တတ်တယ်တွေ့တဲ့အခါမှာအဲ့ဒါရရှုမှတ်ပြီးတော့ကြော်လွားသွားရမယ်ရဖြစ်တယ်ဆိုတာပေါ့ဘောပေါက်ကိုလိုတာပေါ့အများအားဖြင့်ကအဲ့လိုတွေးလိုက်တဲ့အခါကျတော့ရှုမှတ်ပြီးတော့မှကျော်သွားဖို့မေ့သွားပြီးတော့အဲ့ဒီဟာစိတ်ဝင်စားပါစိတ်ဝင်စားသွားတဲ့အခါကျတော့အဲ့ဒီဥစ္စာကအကောင်ထည်ဖြစ်လာကြည့်တဲ့အခါကျတော့ကိုယ်ကိုမိစ္ဆက်တာကိုယ်စိတ်ကိုလက်စားနေမိစ္ဆက်ခံရပြီးဖြစ်သွားတာပေါ့မတွေ့ရဘူးလားမတွေ့ဘူးလားအဲ့ဒါဆိုတွေ့မှာပဲတွေ့တတ်တယ်မျိုးမျိုးပုံပုံတွေ့တတ်တယ်လို့မျိုးမျိုးပုံပုံတွေ့တာကိုကကရှုမှတ်ပြီးတော့ကြော်လွားဖို့လိုပါလေနော်ရှုမှတ်ပြီးတော့ကြော်လွားဖို့လိုပါလေအဲ့ဒါအရင်ကြည့်ပါလေဥပမာတို့ကတရားစပြီးတော့အထုပ်ပြီးဆိုတော့တမာတဏ္ဍာရီတဲ့အစုံတွေ့တာပါလက်စီတွေ့တယ်ဇမားတွေတွေ့တယ်ဟုတ်ကူဖြစ်ချင်တာလေတခါလေးအဲဒီတည်းမှာတွေ့နေတာပေါ့ခန္ဓာကိုယ်ပေါက်ပြန်မှုမျိုးလည်းတွေ့တယ်ခုနလက်လက်ဓာတ်တွေလက်ခါလာတွေတုံနာတွေစသဖြင့်အဲ့ဒါတွေဟာစဉ်းစားလာဆိုရင်တပည့်တော်စိတ်ကူးရေလို့တွေ့လို့အဲ့ဒါတွေတွေ့တာလားဆိုမဟုတ်ဘူးမတွေ့လည်းပဲတွေ့တယ်ကိုတွေ့တတ်ပါလေဖြစ်တတ်တယ်ဆိုတာပြောတာမဖြစ်ဘူးတော့မဟုတ်ဘူးပေါ့နော်အရာဝင်းတွေတွေ့တာတခြားကြတော့အဲ့ဒီအရာတွေရရှိတဲ့အရာမျိုးလုံးလုံးလာတာရှိတဲ့အဝါရောင်ရှိတဲ့ဇယိုက်ကားလို့ဆိုတာဒီသွေးအရာတွေပြောင်းတတ်တာပေါ့ဒါမျိုးလည်းရှိတယ်အလင်းရောင်တွေလည်းအမျိုးမျိုးပုံပုံတွေ့တာရှိတယ်ကြောက်ကြံလန့်ကြံတဲ့အမျိုးမျိုးကိုတွေ့တာရှိတယ်ရှင်နူးကြံဝမ်းမြောက်ကြံအမျိုးမျိုးတွေ့တာရှိတယ်တခါတလေမိမိခန္ဓာကိုယ်ရင်းညာရိုင်းညာလှူရှားလာတယ်တွေ့တာရှိတယ်နော်တခါတလေကျတော့ပြည့်စုံပြီးတက်တဲ့လိုမျိုးအကောင်လေးမိမိခန္ဓာကိုယ်မှာအကောင်လေးရောက်လာတာလို့ပေါ့ဒီလိုမျိုးလေးကိုအကုန်လုံးကိုပြောင်းတဲ့တယောက်တော့မတူဘူးဒါဒီတွေ့တာပြောမဲ့ဆိုသုံးမှာအများကြီးတွေ့ကြတာအဲ့တော့ဒီကတော့ခန္ဓာရှိရင်ခန္ဓာလည်းမဟုတ်ယွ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 တည်းယွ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 ဆိုတာလေးညာရှိနေတာပေါ့နော်တချို့ဆိုတဖြည်းဖြည်းရှိရောလို့လို့တိုးသွားတာလည်းရှိဖောက်ကုန်လို့လည်းထိုင်နေတဲ့နေရာကြီးရှိလို့ရွေ့နေတယ်လုံးဖွင့်နေလိုက်တဲ့အခါမြင်ရတော့ရွေ့နေတာလေဒီလိုလေးတွေလည်းရှိတာပေါ့တချို့ကလည်းလက်လက်ခုပူးပြီးတော့ကတ်နေတာခွာလို့မရဘူးဖြစ်တယ်တက်ပေါ်နေခုကတ်နေဒါတွေကမဖြစ်ဘူးလားလို့ဆိုတော့ဖြစ်ပါတယ်တချို့ကျတော့လည်းကြောက်ရွံ့ပြီးလို့ဖြစ်ပြီးတော့ခွာလို့မရဘူးလုံးလို့မရတော့အောင်တခုခုကတရားရောက်တော့ကိုယ့်ကိုဖိထားတယ်လို့လည်းဖြစ်တတ်တာလည်းရှိတာပါအဲ့ဒါတည်းကမဖြစ်ဘူးလားဆိုတာဖြစ်ပါတယ်ဖြစ်တဲ့အခါမှာအဲ့ဒါဟာရှုမှတ်မှုနဲ့ကြော်လွားဖို့သာဖြစ်တယ်ဟာတခုခုညာနှိမ့်ဆက်ပြီးလားလို့တွေးဝင်သွားတာလေတပြိုင်တည်းရှုမှတ်မှုကလွတ်သွားပြီးတော့အဲ့ဒီပုံမှာတော့ရှုနိုင်တော့ဘူးသုံးရင်သိတဲ့တွေးရတာအဲ့ဒါကြီးကိုတကယ်အကောင်ထည်ကြီးဖြစ်ပုံပေါ်ပေါ်ဖြစ်တဲ့အခါကျတော့ကိုယ်ကလည်းတကယ်အကောင်ထည်ကြီးဖြစ်ပြီးတော့အဲ့ဒီပုံမှာစိတ်ခံစားမှုဖြစ်ရည်ဆိုအတွေးတွေပြောက်သွားကြတော့ခုနကတကယ်ရှုမှတ်မှုတွေပြောက်သွားပြီးအတွေးတွေဝင်လာဆိုအဲ့ဒီအတွေးတိုင်းအတွေးအတိုင်းတွေကဖြစ်နေတာပေါ့အ
ဲ့မှာမလိုနာအပ်တဲ့အကျံစီကြီးဆုံးဖြတ်ချက်တွေကြောင့်ရှင်ယုံခင်နေထင်ကုန်တော့တာပေါ့နော်အဲ့ဒါလည်းမတွေ့တတ်ပါလေလို့မတွေ့ဘူးတော့မဟုတ်ဘူးတွေ့ရင်မှလို့ဖို့လေကျော်သွားမှာဖြစ်တယ်ရှုမှန်မှုနဲ့စိတ်ကြီးကြီးထားလို့ကျော်သွားဖို့တာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုဒီနန်းခရီးသွားရတာရတွေ့တတ်တယ်ဆိုရင်သဘောကိုတော့မှတ်ထားရမယ်မတွေ့ဘူးလို့ဆိုလိုတာပေါ့တယောက်နဲ့တယောက်အနေနဲ့များတွေ့တယ်ပေါ့အနေနဲ့များတွေ့ပါမယ်ဒီပါလေနော်အားလုံးတွေ့ကြတယ်အမျိုးမျိုးပုံပုံပုံစံအမျိုးမျိုးဆိုတာတွေကဒါတွေစဉ်းစားကြည့်ပေါ့တို့ကစဉ်းစားလို့ရတယ်ဘာဖြစ်လို့လဲလို့ဖြစ်နေလဲဆိုပြည့်ညက်တယ်ဒါတွေရတယ်နော်ဘာတွေလဲစဉ်းညက်တယ်ပေါ့သူကပရမတ်အစစ်ကိုဉာဏ်ကမယူနိုင်သေးတဲ့အခါကျတော့ပြည့်ရရဲ့ခြေလေးလို့သူကခံရတာပဲဟုတ်တယ်ပေါ့နော်အဲ့အောက်ပိုင်းဉာဏ်ဒီမှာဆိုအစုံတွေ့တာအစုံရုံးစုံပေါ်တော့လုံးတော့ပေါ့မရေလေးတွေ့မလားနတ်ပြည်ရောက်တာလည်းနတ်ပြည်နဲ့အမျိုးမျိုးရဲ့ပုံတွေ့မယ်ဘုရားအမျိုးမျိုးရဲ့ပုံတွေ့မယ်ဘိုးတော်မေတော်နဲ့ဆက်စားတဲ့ပုဂ္ဂိုလ်ရဲ့ဘိုးတော်မေတော်ပုံအမျိုးမျိုးတွေ့မယ်ပေါ့နော်ကြောက်လန့်စရာကောင်းတဲ့ပုံအမျိုးမျိုးတွေ့မယ်ခန္ဓာကိုယ်အပိုင်းပိုင်းပြတ်နေတဲ့ပုံတွေတွေ့မယ်ဒီမိခနာကိုပုံစံဆွေးမြည်နေရတာတွေ့ပြင်းပေါ့မကောင်းတဲ့ဟာတွေတွေ့ကောင်းတဲ့ဟာတွေလည်းတွေ့ပြန်တာပဲကောင်းတဲ့ဟာတွေလည်းပျော်ပျော်စိတ်တွေချမ်းသာပြီးအဲ့ဒါတွေကညက်သွားမကောင်းတဲ့ခါကျတော့ဆွေးမြည်စိတ်တွေစိတ်နှမှုတွေဖြစ်ပြီးတော့မရှိမှန်းနိုင်တော့တခါတစ်ပြေးကျတော့လည်းပဲဒီယောဂီဆိုတာလည်းမတန်တော့အောင်သာသူတို့တရားဆိုလို့ရုပ်မှားမကောင်းတဲ့အဖြစ်ဇိုးလေးအဲ့ဒါလည်းဝိမိတ္တနာမှာပေါ်လာတာသူများအသက်သက်ပုံနေပေါ့သူများဥစ္စာခိုးနေတဲ့ဟာတွေကြံနေတဲ့ဟာတွေလိမ်နေတာပြည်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 ဖြစ်ကာမိတုမိစ္ဆာသာရကံနေဘုဒ္ဓဝါဒလေးသူရံဝေရိယလေးဒါလေးကိုကမတန်တော့ယောဂီလည်းမတန်တော့အမိစိတ်နဲ့စိတ်ကျုံမှာမရတယ်ပေါ်တက်ပြန်တယ်အမျိုးမျိုးပေါ်တာပေါ်တဲ့အခါမှာအဲ့ဒီပုံမှာစိတ်ဝင်စားမှုဖြစ်သွားလို့ရှိရင်ရှုမှတ်မှုမှာပါဖြစ်သွားဖြောက်သွားတယ်အဲ့ဒီဟာတွေဟာပုံကံနဲ့တူပါပညာနဲ့တူပါသဏ္ဍာန်တစ်ခုအဖြစ်ပေါ်လာပြီးတော့အဲ့ဒီသဏ္ဍာန်ထဲမှာကိုယ်စဉ်းညောသွားပုံဝင်သွားတာနော်မရှုမှတ်နိုင်တော့အကောင်ခင်ရဲ့ပြင်းရည်လေးစက်မှုအဲ့ဒီမှာခံရတာဒါတို့ကလည်းရေးစင်းလာတာမှန်ပါပါလေအဲ့ဒီပြင်းရတာစင်ကြယ်နေတာလေဒါပြအကြောင်းရှိဖို့ဟုတ်တယ်မဟုတ်လားပြင်းရမစင်ကြယ်လေလို့ဒါလည်းနာပါပဲမြင်ပြတော့မနာဘူးလားဆိုတော့ပြင်းရစင်ကြယ်ဖို့ဆိုတာမလွယ်ဘူးနော်တရားအားထုတ်တဲ့အခါမှာဒီမှာအပင်ရကိုခွာပြီးတော့မှပရမတ်ကိုသိအောင်လုပ်လို့ဒါပြောရတာလေတကယ်တမ်းပင်ရကိုခွာနိုင်လို့ဆိုတာမလွယ်ဘူးเนาะတွေ့ရင်တည်းရသမာဓိကားနဲ့မရနိုင်ဘူးပေါ့ပညာကားနဲ့မရနိုင်ဘူးပေါ့ဒါနဲ့ပင်ရနဲ့ပရမတ်ကလိုတွဲဆိုသွားနေမှာပဲသူကလေဒါကနားလေပြီးတော့မှဟိုရှုမှတ်တဲ့အချိန်မှာဒါပင်ရပဲပရမတ်ပဲလို့နားလေပြီးတော့ဉာဏ်ကလွားဆုံးပြီးတော့မှခွာထုတ်ပြီးတော့သွားမှာတအားကြီးစင်ကြယ်တဲ့အဆင့်မျိုးကတော့ပြိမ့်မယ်လားဒါတော်တော်ကြီးကိုအထက်ဆုံးဉာဏ်ရောက်မှပရမတ်ဉာဏ်ကစိတ်တည်နေတာဒါတော့မှအဲ့ဒီချိုးကျနေတဲ့အချိန်ပဲရတယ်တမန်ချိန်မှဆိုတော့စိတ်ညက်ပဲစိတ်ထဲမှာထင်ရှားလာပါပဲနော်ပရမတ်ဆိုတဲ့အချိန်မှနေတဲ့အချိန်မှာပရမတ်ကတစ်ချက်တစ်ချက်ကြည့်ကြည့်ပါလားပရမတ်ဆိုတာတခါလဲအမြဲတမ်းကြည့်နေတာပေါ့ဇင်းရဲ့ရှောင်းရင်ရှိမှန်ရှိမှန်နဲ့တစ်ချက်တစ်ချက်ပရမတ်ကြည့်ပါလားကြည့်တယ်ဉာဏ်နဲ့ဉာဏ်နဲ့ပြည့်ပြည့်နဲ့ပရမတ်တည်းတို့သွားနေတာပေါ့နော်စင်ကြယ်တဲ့အဆင့်တော့မရဘူးပေါ့အဲတော့ဘုန်းကြီးဟောတဲ့ဟာနဲ့တို့ပဏ္ဏမှာမဖြစ်ဘူးလို့ဒီလိုလည်းပဲမထင်နေနဲ့ဖြစ်ဖို့ပဲပဲပါခုပြောကြတယ်ဆိုတာဒီသဘောတရားကြီးကြီးတဲ့အကြောင်းပြောကြတာဘုန်းကြီးဟောတဲ့အတိုင်းကိုဖြစ်ရမယ်လို့ဆိုတာပေါ့ဖြစ်ချင်တယ်ဖြစ်တယ်ဖြစ်ချင်တယ်ဖြစ်ဘူးအဲ့ဒီကဒီနေ့ပပလေးဖြစ်ကိုသိနေစရာကောင်းလို့လုပ်တာပေါ့နော်ဥပမာတို့တရားအထက်တဲ့ကမ္မတိလေးကိုရဲ့လက်ချက်ဆယ်ရဲ့ဖြစ်ပြီး
人生が明日は明日生活を明日は明日生活を人生が明日は明日生活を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 明日は明日နော်ဒါကြောင့်မို့အာယူပါအာယူပြီးတော့တရားဟိုလုတ်တိုင်းဖြစ်တာမဟုတ်ဘူးဆိုရင်ကိုယ့်အကိုသိရတယ်မှထိုင်တိုင်းဖြစ်တာပေါ့တနေ့ကုန်ထိုင်နေဖြစ်ခြင်းမှဖြစ်တယ်ပေါ့ဟုတ်တမာတိလေးဖြစ်ခြင်းမှဖြစ်တာတရက်လုံးနဲ့ဖြစ်ခြင်းမှဖြစ်တယ်နေ့ရက်ဖြစ်ခြင်းမှဖြစ်တယ်သုံးရက်ဖြစ်ခြင်းမှဖြစ်တယ်အာမငယ်တရားဆိုအဲ့ဒီပဲဒါပေမဲ့၅ရက်လောက်နေမှာတစ်ချိန်လောက်ဖြစ်တယ်ဆိုတာသူသဘောပေါက်သွားမှာပဲလေတရားဆိုတာဘာဖြစ်ဖို့သဘောပေါက်ကိုပဲဒီ၅ရက်လုံးလုံးနေတယ်သဘောပေါက်ချင်မှာပေါက်တာဆိုတော့เนาะဒါကစိတ်ကမှန်းနေလုံးလုံးလုံးစိတ်၅ရက်ထဲမှာ6ရက်မြောက်ကြမှာအဲ့ဒီမှာမှာအချိန်လောက်လေးသဘောပေါက်နေတယ်ဟန်ကြတယ်သူကလွတ်တက်သွားလို့ဖြစ်တာပေါ့เนาะလွတ်တက်သွားတယ်အဲ့ချိန်ကမှာတစ်ချိန်လောက်လေးပဲဒါပေမဲ့အဲ့ဒီတစ်ချိန်လောက်လွတ်တက်သွားလို့သဘောပေါက်သွားတယ်ဆိုလို့ရသဘောကတော့ဟိုတို့ဟာဒီညတ်တော့တည့်ရတဲ့ကလေးကိုဘလို့ချိုးတယ်ဘလို့ချိုးတယ်ဆိုလေ့လာနေတာပဲဘလို့ချိုးမှန်းလို့မစားနိုင်ရဘူးပေါ့နော်မစားနိုင်ရတာဒါပေမဲ့ဟိုသဘောတည်းနဲ့သဘောသာသာသက်တယ်ဖြစ်တယ်ဆက်ချင်းတိသွားတယ်လို့ပြောရပေါ့လေအဲ့လိုအများကြီးတိသွားတာနဲ့စိတ်ထဲမှာသဘောပေါက်သွားတာမျိုးလေးပေါ့နော်ဆိုလိုတာကအဲ့လို၄၅၆ရက်လောက်နေမှတစ်ချိန်လောက်နေမှဒီသင်္ဟာရသွားအောင်လေဖြတ်သွားတာလုံးလုံးလေးများသွားတယ်သဘောကလည်းပေါက်သွားတယ်ပေါက်သွားလို့ဆိုအများထက်ပြီတဲ့ဆိုနော်သူကအဲ့လိုအဲ့ဒီအချိန်ကနေနောက်ကျတော့လည်းရကျင်မှရတာလေနော်ဟာဒီတစ်ချိန်တော့ငါဒီလိုလေးပုံလုံးသဘောပေါက်သွားပြီနောက်ချိန်ကျတော့အဲ့ဒီလိုပဲရအောင်လုပ်လို့ဆိုမဖြစ်နိုင်ဘူးပေါ့ရကျင်မှလည်းရမယ်မရကျင်လည်းမရဘူးဒါပေမဲ့တစ်ချိန်လောက်ရတယ်ဒီလမ်းကြောင်းကသဘောပေါက်သွားတယ်တူတူပဲအဲ့လိုသဘောပေါက်သွားလို့ဆိုတော့နောက်အချိန်ကြီးနိုင်အချိန်မခဲရင်တော့ဥပမာဆိုတော့ရှိတ်9ရက်လောက်ကိုနောက်အဲ့ဒီ6ရက်မြောက်မှာတွေ့ပြီးနောက်9ရက်လောက်ကဖြစ်ဖြစ်မဖြစ်ဖြစ်သိမခဲရင်တော့နောက်တစ်ချိန်ကြာဖြစ်ဖို့အရင်မခဲရင်တော့ရှိရလောက်မခဲရင်တော့ပေါ့နော်အဲ့တော့ဒီချိန်နောက်တွေ့တယ်ဆိုရင်ဟုတ်သူဒီစင်ရဲ့အတွင်းမှာတဏှာရောက်အဲ့ပုံစံမျိုးလေးရရင်တော့သဘောပေါက်တာအဲ့ဒါအမြတ်ပဲအဲ့အမြတ်ပဲဘာလို့လဲဆိုတော့တရားဆိုတာဒီလိုပါလားလို့ဒီလိုဘုရားသဘောပေါက်ပါလားတဲ့သဘောပေါက်ဖို့နားလည်ပြီးရပါတော့အရေးကြီးတာเนาะတစ်ချိန်လုံးတာကြီးဖြစ်နေဖို့ဆိုတာပြောအဲ့လိုမဟုတ်ဘူးတရားဆိုတာလေတစ်ချိန်လုံးတာပဲဖြစ်နေရမယ်တစ်ချိန်လုံးမဲ့သဘောပေါက်နေရမယ်လို့မဟုတ်ဘူးတစ်ခါသဘောပေါက်နေရတာနောက်တစ်ခါအဲ့ဒီတစ်ခါသဘောပေါက်ပြီးအဲ့ဒီလေစွန့်နေဖို့တစ်ချိန်လေးကမြင့်ဖို့ပဲကြံ့တော့တာပေါ့เนาะအဲ့တော့ဒီစွမ်းကြီးကိုမြင့်တင်တဲ့ခါကျတော့အမြင့်ရန်တစ်ခါတွေ့ပြီးပြီးသဘောပေါက်ပြီဆိုအကုန်လုံးရတယ်ဆိုအချိန်တိုင်းရနေတယ်ဆိုတော့ပဲဟုတ်ပါမယ်အချိန်တိုင်းရမှာပြေပါမှာဟောဒီကအချိန်တိုင်းရမှာဆိုတမာတိအပညာအားနဲ့အများကြီးပူနေတာပေါ့နံပါတ်၁သဘောပေါက်ပါမယ်သဘောပေါက်ပြီးရတယ်တမာတိအပညာအားနဲ့နံပါတ်၄တစ်ပြေးပြေးပတ်ပူနေတဲ့ခါကျတော့ခုနသဘောပေါက်တဲ့အားကတဖြည်းဖြည်းပြီးပြင်လာမယ်ထင်ရှားလာမယ်ပေါ့နော်အဲ့လိုပြီးပြင်ထင်ရှားလာတဲ့အခါကျတော့ကိုယ်ဟာသိစရာရှိရတယ်ပို့ပို့ပြီးတော့မှအများကြီးသိလာတယ်ဟုတ်လားဒါကြောင့်မို့စိတ်ထက်မကြရဘူးတရားဆိုတာစိတ်ထက်မကြရဘူးဆင်းရဲလုံးမှတစ်ချိန်ကတော့ရမှာရဖို့လည်းတွေ့တာမဟုတ်လေထိုင်ပြီးတော့တရားနဲ့တဏှာတိုင်းနဲ့သူကလည်းဘာမှမရတာလည်းရှိတာမရှိတာရှိတာပါပဲတရက်လုံးနဲ့တစ်ခုမှမရတာပါရှိတာမရှိတာရှိတာပဲတရက်လုံးသာတုံ့ပြန်ရတာလေမရဘူးဒါပေမဲ့အဲ့ဒီတရက်လုံးလုံးမရဘူးနောက်တရက်လည်းလုံးတယ်မရဘူးဒီရက်9ရက်10ရက်နောက်မှဖြန်းဆိုတခါတည်းသဘောပေါက်သွားတော့စိတ်ကကြေညာသွားတယ်ဟာဒီလိုသဘောပေါက်ပြီတချို့ဆိုရင်ဘလောက်ကြည့်လဲဆိုရင်10ရက်ဝင်နေဘာမှသဘောမပေါက်နိုင်ဘူးဒါပေမဲ့သူကြိုးစားကြည့်တော့လည်းမချိန်သဘောမပေါက်ဘူးသုံးပြည်၄ချိန်၅ချိန်အချို့ဆို၃၄ချိန်ရမှာဆယ်ရက်ဆန်းနေပြီ၄ချိန်၅ချိန်ကြောက်ကြမှာဟာပြီးတော့သဘောပေါက်ပြီအရင်ကအ
ရင်၄စိတ်၅စိတ်ပြီးတော့သဘောမပေါက်ဘူးအခုရရတဲ့သဘောပေါက်ပြီဆိုတော့ဒီလိုလေးရှိရတယ်နော်အဲ့တော့အဲ့ဒီ၄စိတ်၅စိတ်ရောက်မှသဘောပေါက်တယ်ဆိုတာကရှိတာအကျင့်ညာသူ့ဘာလဲတာအထောက်ပံ့ပေးထားတော့သူသဘောပေါက်ပါတရားဆိုတာဒီလိုကိုဆိုသဘောပေါက်တာနောက်တရားအဆုဆွဲပေါ်လာတယ်နောက်ကျတော့တရားရဲ့သဘောကိုသိသွားတဲ့ခါကျတော့ရှေ့ဆက်လုပ်လို့ရတာများတာနော်အဲ့တော့တို့ကလုတ်တိုင်းရမယ်ဆိုရင်အခုတော့ဖြောက်တာလုတ်တိုင်းမရနိုင်ဘူးဒီစေရဲ့အသွေးမှလည်းရချင်မှရမယ်မရဘူးဆိုတာတော့မဟုတ်ပေါ့လေခုနကဟိုသဘောပေါက်တဲ့အားလေးမရဘူးဆိုတာပြောတာဒါပေမဲ့ဒီသဘောပေါက်မှုလုံနေတဲ့ပတ်ပုံမှုတွေကတော့ဒါရနေတာပဲပေါ့နော်ခုနကစေရဲ့အခန်းဒီအိမ်ရောက်မှရတယ်ဆိုရင်၃ချိန်ရောက်တာပတ်ပုံမှုအားကြောင့်ဒီချိန်ရောက်မှသူရမှာပေါ့ပါရမီညာနဲ့ဒီစိတ်အောင်လုံးမှာညာလေးပွင့်ဖို့ဖွင့်တယ်လို့ပေးထားမယ်ဆိုရင်အဲ့ဒါကသိအောင်ဒီမှာလုပ်ရတယ်ဆိုတော့ပါလားဆိုဟုတ်တယ်ပေါ့ဟာအားပြည့်ဖို့ယူနေတဲ့သဘောလေးရှိအောင်ကြည့်အောင်ဖြည့်လိုက်တော့ဘုရားပွင့်သွားတဲ့သဘောလေးဖြစ်သွားတာပေါ့လေဒီလိုမျိုးသဘောပေါက်ပြီးတော့မှာတရားအထုတ်တဲ့ကမိမိလုံးတိုင်းညာတာစိတ်ကြရဖို့မလိုပါဘူးရနိုင်တဲ့လုပ်သွားပါတဖြည်းဖြည်းနဲ့ကြာပါပါလိမ့်မယ်နော်တခါကဆိုအဲဒီဓမ္မတရားဆိုတရားဟာအာထုတဲ့သူ့ကိုရှိရတာမျက်စိကိုနောက်လာတယ်ဘယ်တော့မှတည်ငြိမ်မှုမရှိတရားအာထုအိန္ဒြေနဲ့ဆရာကိုသွားလိုက်ပြီးသွားလိုက်နဲ့ရှိရတဲ့ဗာမအိန္ဒြေနဲ့ဟူဟူတည်တည်တည်အဲဒါကလည်းပြောခြင်းဆိုတော့ယောဂီနဲ့မတူဘူးပေါ့နော်။ဒါပေမဲ့သူကတခါလာလေဒီပုံစံကမပြောင်းလဲဘူး၊တခါလာလေမပြောင်းလဲဘူး၊သုံးကမပြောင်းလဲဘူး၊လေးကမပြောင်းကြဘူး၊ပြောင်းလို့မရဘူး။တခါလေချူကြတယ်။အဲ့တော့တတိယဘောတဲ့အရင်ကတဘောမပေါက်ဘူးဗျာလို့ဆိုတော့အဲ့လိုပြောတယ်။ဒါပေမဲ့သူချူစားပြီးတော့လုပ်တယ်။လုပ်တဲ့အခါကျတော့မူပြာကအစပြောင်းနေသွားတယ်ပေါ့။ဒီချိန်ကနော်အမှုများစတင်နေပြီးတော့ဘယ်လိုနဲ့မှစကားမပြောတော့တရားမှတရားပဲအစ်တူဖြစ်သွားတာရှိတယ်။ဒါကြောင့်မို့ရှိကလုတ်ခဲ့တဲ့ခါကျတော့ပတ်ပူတဲ့ခါကျတော့အသေးဝနပတ်ပူတဲ့ခါကျတော့နောက်မှဉာဏ်ကပွင့်သွားတာပဲမဟုတ်လား။နော်။အဲတော့အဲ့ဒီလိုမျိုးမြင်ရတာတရားပေါ်မှာအိန္ဒြေမရတဲ့ပုဂ္ဂိုလ်တော်မှာဒီလိုရနိုင်တယ်ဆိုရင်တို့လည်းပဲမရနိုင်ဘူးလား။ရနိုင်ပါစိတ်တကြဘူးလို့နော်အဲ့ဒါကြောင့်ဒီချိန်မှာမလျှော့နဲ့အခုကိုယ့်ရဲ့မရရင်တချို့ကြတော့ပြောပြမယ်ကောင်းလေးတယောက်စီသူကကိုယ့်ရဲ့လုံးမရကိုယ့်ရဲ့လုံးမရပဲနဲ့ဘယ်ရမှရတယ်ဆိုတော့ပြောပြမယ်အဲ့ဒါညောင်လေးပြန်ကောင်းလေးပါပဲနော်သူကဘယ်ရမှရတယ်ဆိုတော့ပြန်မဲ့မနဲ့ချက်မှသူပြတယ်ပြန်မဲ့မနဲ့မနေ့လေးနိုင်ခင်ဗျာတိတ်ကောင်းတာပဲအဲ့ဒီအချိန်ကျမှ10ရက်လုံးသူညာ17ရက်မြောက်မနေ့ကျမှသူသဘောပေါက်တယ်သူမထွက်ချင်တော့တစ်ခါကျတော့တရားရဲ့စိတ်သဘောကျပါတယ်ကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာဗျာတရားဆိုတာတကယ်ဟုတ်တာပဲအဲ့ဒါပြန်လာနေတယ်မင်းအဲ့ဒါရှေ့တော့မင်းမဟုတ်ဘူးလားဟုတ်တယ်ရှေ့10ရက်ကျတော့တူတော့ဘာမှမဟုတ်ဘူးဒီလိုတရားဆိုတာတကယ်ဟုတ်တာပဲတကယ်စိတ်ဉာဏ်နာပဲဆိုတော့ဒီရောတဲ့ထားဖို့ထားခြင်းခန္ဓာကဖို့ထားခြင်းတော့ဟောတရားကောင်းနေတယ်ဗျာလို့ဆိုသူသိသွားတယ်တရားကိုသိသွားတယ်เนาะဘယ်လိုရမှသိတော့စက်တရားဉာဏ်နဲ့ထွက်မဲ့မနေကြမှာသူသိအဲ့ဒီမနေကြမှာပဲသူသိတယ်တိရသူသိတာနောက်ကြလိုက်တာလို့ဆိုတော့ဘယ်လုံးကြမလဲလို့သိတယ်ဆိုရင်နောက်ကြတယ်ရှိပါဒီအတိအမဲကိုယ်တိုင်သိဖြစ်သွား။ဘာသိဖြစ်သွား။ကိုယ်တိုင်သိ။သူများပြောလို့သိတာကသူကိုယ်တိုင်သိသွား။အာကိုယ်တိုင်သိသွားတော့သိကောင်းမှာတော့။နောက်ကျတော့နောက်အပတ်စဉ်ကျတော့သူမဝင်နိုင်ရှာ။သူမဝင်နိုင်ဘူးသူခင်ဗျာလက်ဘဝအကြီးကြီးရှိတယ်ရှင်မ။နောက်တစ်ခါ၃၄၅ပါးလောက်ရှားမှသူပြန်ရောက်လာ။ပြန်ရောက်လာတဲ့အခါမှာလည်းသူဒီသဘောပေါက်မှုအားကသူ့စီမှာပြတ်မသွားဘူးသူသဘောပေါက်နေတယ်ဒါပေမဲ့သူထိုင်တဲ့အခါမှာတော့
တမန်အာမရှိတဲ့အတွက်အဲ့ဒီလိုဖြစ်ချင်မှာလို့ဖြစ်တယ်။မဖြစ်တော့ပေမဲ့သူကတရားအပေါ်မှာထားတဲ့တရားတရားသူ့မှာမြင်တဲ့ကြွားလို့ယုံကြည်မှုရှိတယ်၊ယုံကြမှုရှိတယ်။တရားဆိုတကယ်ဟုတ်တယ်ဆိုတော့ဆုံးသက်တဲ့ချထားပြီးတဲ့ပုဂ္ဂိုလ်ဖြစ်သွားတဲ့အခါကျတော့ယုံကြည်မှုနဲ့အလုပ်လုပ်တယ်။ယုံကြည်မှုနဲ့အလုပ်လုပ်တဲ့အခါကျတော့သုံးရမြောက်ကြတယ်ပြန်ပြီးတော့တည်နေတာပေါ့နော်။သူကယုံကြည်မှုရှိသွားတာလေ။အဲ့လိုယုံကြည်မှုရှိတော့ဘုရားကြီးကမကြည့်ဘူး။ဒီဒါပဲ။ဒါကြောင့်မအောင်လျှော့ပါနဲ့။ဟုတ်လား။တည်နာကြလို့